မင်္ဂလာပါခင်ဗျာအခုစီစဉ်ရတော့ပြည်သူချင်းချင်းလက်တွဲကူဆိုတဲ့အစီအစဉ်လေးပဲဖြစ်ပါတယ်ဟိုကျွန်တော် page ကနေပြီးတော့အခုအချိန်မှာအလုံးလက်မဲ့ဖြစ်ပြီးတော့တနိုင်တပိုင်းလေးဒီစားတောက်ကုန်တွေကိုရောင်းချပေးနေတဲ့ဆိုင်တွေကိုကျွန်တော်ကကျင်းညာပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီတစ်ပတ်မှာတော့ကျွန်တော်က၄ဆိုင်ကိုညီပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါတယ်အဲ့တော့ပထမအဆုံးကတော့ရွှေချင်းလေးဖတ်ထုတ်တိုင်းနောက်တစ်ဆိုင်ကတော့ကြက်သားတုတ်ဝက်ကြက်သားလေးဝက်သားလေးနဲ့ကြက်သားတုတ်တွေအိမ်ကနေပြီးတော့ပဲချက်ပြီးတော့ရောင်းတဲ့အမတယောက်ရဲ့အားလုံးပဲဆက်ပြီးတော့ကြည့်ရှုပေးကြပါအောင်ခင်ဗျဒီစီဇန်လေးဖြစ်ပေါ်လာပုံကတော့အခုချိန်မှာကျွန်တော်တို့ပြည်သူတွေကစီးပွားရေးတက်တန်းလာကြပါတယ်အဲ့ချိန်မှာအင်ကားနေပဲတနိုင်တပိုင်းရောင်းချပေးနေတဲ့စားတောက်ကုန်တွေကိုကျွန်တော်ကကူညီပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါတယ်နောက်တစ်ပတ်တွေမှာဒီလိုစီဇန်မှာထပ်ပြီးတော့ပါဝင်ခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်ရဲ့ page ရဲ့ messenger မှာအသေးစိတ်မေးမြန်းနိုင်ပါတယ်ခင်ဗျအဲ့တော့ပထမအဆုံးအနေနဲ့ရွှေချင်းလေးဖတ်ထုတ်ဆိုင်ကိုကျွန်တော်ကူညီပြီးတော့တင်ဆက်ပေးမှာဖြစ်ပါတယ် Facebook မှာရွှေချင်းလေး page ကနေပြီးတော့သွားပြီးတော့မှားနိုင်တယ်လို့မျိုးဖုန်းနံပါတ် 3944222115 ကိုလည်းဖုန်းဆက်ပြီးတော့မှာယူလို့ရပါတယ်ပထမအဆုံးကျွန်တော်ပြောချင်တာအနံ့အရင်မွေးပထမအဆုံးကျွန်တော်ပြောချင်တာကတော့ကျက်စာတေးနဲ့ဝက်စာတေးပဲဖြစ်ပါတယ်အဲ့တော့ပွဲသေးမှာဆိုလို့ရှိရင်4000မှာအထောင်း10000ပါပါတယ်ပွဲကြီးမှာဆိုရင်6000မှာ15000ပါပါတယ်ကျက်စာတေးနဲ့ဝက်စာတေးပါနောက်တစ်ခုကတော့ဖတ်ထုတ်ကြော်ပဲဖြစ်ပါတယ်ဖတ်ထုတ်အိုးကက်ကြော်ပေါ့နော်ဒီမှာပါဖတ်ထုတ်အိုးကက်ကြော်ကပွဲသေးဆိုရင်10ခုပါတယ်3000မှာပွဲကြီးဆိုရင်6000မှာအခု20ပါပါတယ်ခင်ဗျအဲ့အဲ့ဒီအပြင်ကိုရွှေချင်းလေးကဘာတွေရသေးလဲဆိုလို့ရှိရင်ကျွန်တော်တို့အိမ်မှာပဲကင်စားလို့ရတဲ့ ready made နှက်ထားပြီးသားအသားတွေနှက်ထားပြီးသားအဲ့လိုဘာဘီကျူးလုပ်စားလို့ရတဲ့အထုပ်ရဲ့နောက်ထပ်ဖတ်ထုပ်တွေရဲ့ဟိုတို့က ready made အနေနဲ့ရောင်းပါတယ်အဲ့တော့စာတေး ready made ဒီစာတေး ready made အထုပ်ကတော့3500ပါ10ချောင်းပါပါတယ်ဖတ်ထုပ် ready made အထုပ်ကတော့3000ပါ12ခုပါပါတယ်ခင်ဗျအဲ့တော့စာတေး10တုပ်ဝယ်ရင်ပဲဖြစ်ဖြစ်ဖတ်ထုပ်10တုပ်ဝယ်ရင်ပဲဖြစ်ဖြစ်တထုပ်အပိုလက်ဆောင်ပေးပါတယ်အဲ့တော့ရွှေချင်းလေးဖတ်ထုပ်ဆိုင်ကတော့ Facebook မှာရွှေချင်းလေးဆိုပြီးတော့ရှာပြီးတော့ဝယ်ယူရရှိနိုင်ပါတယ်မြည်ကြည့်မယ်ဒီမှာတခုထူးခြားချက်ကစာတေးကိုဖွင့်လိုက်တဲ့အချိန်မှာအနံ့ရတယ်အရန်ကောင်းအဲ့တော့ဒါကတော့ဝက်သားစာတေးပါအရန်ကောင်းအပူပြောရမလို့တကယ်အပူပြောရမလို့အရန်ကောင်းကျွန်တော်နောက်ဆုံးဝက်စားရတော့မှာဒါကကြက်သားစာတေးကြက်သားကတော့နည်းနည်းအပြားသေးရဝက်သားကတော့အပြားကြီးရအချင်းရတယ်အရန်ကောင်တော့အရန်ကြိုက်သွားပါပြီตาเล่มาอย่าล่ะยังဝင်တယ်ကျွန်တော်อ่ะอซาซาวครีซี่ဆိုတော့ตลอดเมมๆสาเต้นี่สาปูแหละแล้วตะชู่สาเต้นี่ဆိုရင်อย่าล่ะဝင်ตู้อ่ะสาเต้นี่อ่ะยังกังแล้วสาเต้นี่สาปูนี่ဆိုတော့ဖတ်ထုတ်စားကြည့်ပါဒါကကြက်သားဖတ်ထုတ်ပါစားပါအောင်ခင်ဗျပြတော်ကောင်းတာပဲငါဝက်သားဖတ်ထုတ်ကျေပါကျွန်တော်အပူမပြောဘူးအရသာရန်ကောင်းပါရဲ့အတေးစားကျင်တာပဲဖြစ်ဖြစ်ဖတ်ထုတ်စားကျင်တာပဲဖြစ်ဖြစ်ရွှေချင်းလေးကို Facebook page ကနေပြီးတော့မှာယူလို့ရသလိုဖုန်းဆက်ပြီးလည်းမှာယူလို့ရပါတယ်09442222115ပဲဖြစ်ပါတယ်အဲ့တော့အခုချိန်မှာခက်ခဲနေတဲ့တနိုင်တပိုင်းစီးပွားရေးတွေကိုကျွန်တော်တို့အားပေးလိုက်အောင်เนาะဒါအရောင်းကိုကောင်းပါတယ်နောက်တစ်ခုကတော့အင်းရနေပြီးတော့ပဲချက်ရောင်းတဲ့အမားတယောက်ချက်ရောင်းတဲ့ကြက်သားလေးဝက်သားလေးနဲ့ကြက်သားတုတ်တွေပဲဖြစ်ပါတယ်စားကြည့်အောင်
အမှန်တကယ်ဆိုလို့ရှိရင်အိမ်မမှာ story တစ်ခုရှိပါတယ်သူတို့က family လေးတစ်ခုပေါ့နော်အဲ့အမနဲ့သူ့ယောက်ျားနဲ့သုံးနှစ်သမီးလေးတယောက်ရေပေါ့နော် family လေးတစ်ခုပါအဲ့သူ့ယောက်ျားကအရင်တော့ကပြီးခဲ့တဲ့နှစ်လလောက်ကနေစပြီးတော့စီးပွားရေးတွေမကောင်းတဲ့ခါကြတော့ကုမ္ပဏီတွေကလူလျှော့ကြတယ်တချို့ကုမ္ပဏီတွေဆိုလည်းဖျက်သိမ်းကြတယ်အဲ့လူလျှော့တဲ့အထက်မှာအဲ့အမရဲ့ယောက်ျားပါသွားတယ်ပေါ့နော်အဲ့တော့သူတို့မှာမိသားစုက3ယောက်ရှိတယ်အဲ့တော့အဓိကအိမ်အောင်ဦးစီးရပဲအလုပ်လုပ်ပြီးတော့လှုပ်ကြွေးနေရတာဆိုတော့သူ့တမီးလေး3နှစ်အရွယ်တမီးလေးနဲ့သူတို့မိသားစုတစုလုံးအဲနေရေးထိုင်ရေးစားရေးတောက်ရေးအတွက်အခက်အခဲဖြစ်လာပါတယ်အဲ့တော့ဖြစ်လာတဲ့အချိန်မှာဒီအမအိမ်အောင်ရှင်မတယောက်ဖြစ်တဲ့အတွက်သူချက်ပြုတ်တတလေးတွေချက်ပြီးတော့ရောင်းရခြင်းပဲဖြစ်ပါတယ်ဒီအမတွေကတော့ယူဇနာဥယျာဉ်မြို့တော်မှာနေပါတယ်ယူဇနာဥယျာဉ်မြို့တော်ဝင်းကျင်မှာဆိုလို့ရှိရင်နေချင်းပို့ပေးရဲဒါပေမဲ့တခြားမြို့နယ်ဆိုရင်တော့တရက်ကြုံမှာပေးပါလို့ကျွန်တော်ကိုမေတ္တာရက်ခံပါတယ်အဲ့တော့အခုချိန်မှာအရန်ကြီးကိုအခက်ခဲအတက်တဲဖြစ်နေတဲ့တန်းတိုင်းပိုင်းစားတောက်ကုန်တွေအဲဒီအစားတောက်ချက်ရောင်းနေတဲ့လူတွေကိုကျွန်တော်တို့များများဝယ်စားတင်ပါတယ်လို့ကျွန်တော်ကအကြံပေးပါတယ်ဒီကြက်သားလေးဝက်သားလေးကတော့တပွဲမှာနှစ်လိပ်ပါတယ်1500နဲ့စားရောင်းပြီးတော့တစ်ထွာလောက်ရှိတယ်အဲ့တော့1500နဲ့ရောင်းတယ်ဆိုတာအမမြက်ကောမြက်ရလားလို့မေးရမှာပေါ့နော်နောက်ထပ်တစ်ပတ်လောက်အကြာမှာတော့သူနောက်ထပ်တစ်မျိုးတိုးရောင်းတယ်ဒါကတော့ကြက်ပဲရေနဲ့တုတ်ထားတဲ့ကြက်သားတုတ်ပါနောက်ထပ်နှစ်ပတ်လောက်မှာတော့ဒီကြက်ကောပြန်ပေါင်းလေးကိုဒီစပြီးတော့ရောင်းနေပါတော့သူကတော့နှစ်ခုပါတယ်တပွဲမှာ1000မှာကြက်ပေးရေတုတ်ကတော့2000နဲ့ရောင်းပါတယ်တော့ online ကနေပဲရောင်းတာဖြစ်တဲ့အတွက်ကြောင့်အခုအချိန်ထိလည်းအိမ်မကFacebook page တွေပါတယ်မရှိသေးဘူးစိုင်းနံပါတ်လေးလည်းမရှိသေးဘူးဒါပေမဲ့မှားမယ်ဆိုလို့ရှိရင်ဖုန်းဆက်ပြီးတော့ပဲမှားပေးပါကျွန်တော်မှားယူလို့ရတယ်ဆိုလို့ရှိရင်ဖုန်းနံပါတ် 3969612998 နဲ့3946212619ကိုမှားယူနိုင်ပါတယ်ခင်ဗျာအဲ့တော့ဒီအမားရဲ့လက်ရအောင်ကျွန်တော်မြည်ကြည့်ချင်ပါတယ်ဒီကော်ပီယံစိမ်းပေါင်းလေးကျွန်တော်အရင်စားချင်တယ်ဒါကျွန်တော်ရဲ့ favorite ထဲမှာပါပါတယ်နောက်ခုတော့တောင်းအောင်အနေနဲ့အထဲမှာကြက်သားတွေအများကြီးပဲဟိုဝါလိုက်တိုင်းမှာကြက်သားပါခလေးဆိုတိုက်မှာချိုချိုလေးနဲ့အရန်ကောင်းတယ်ကျွန်တော်ကလည်းခလေးသိမ့်မကောင်းသေးဘူးစားပါအောင်ခင်ဗျာနောက်ဆိုင်လုံးကလက်ရည်ရာရှယ်တွေပဲထီမီကွီကိုပို့မယ်ဆိုတော့လုံးဝထီမီကွီလောက်ထားပါတော့မှန်ဒါကတော့ကြက်သားလေးဝက်သားလေးပါကျွန်တော်ဒီတစ်လိပ်လုံးတော့အကုန်မှာမဟုတ်ကျွန်တော်တစ်ဝက်ဖိုးပြီးတော့ကျွန်တော်စားကြည့်ပါမယ်ဘာပြောမှန်းမသိဘူး။အရသာအရန်ကောက်ဆက်စားခြင်း။โอเค။နောက်ဆုံးကတော့ကြက်သားတုတ်ပါ။ပေးရင်နဲ့တုတ်ထား။အဲ့တော့မားတော့ပို့တာတက်တက်စီပို့ရဲ။ဒါပေမဲ့ကျွန်တော်ကဒီထဲမှာအကုန်လုံးရောထည့်လိုက်တယ်ကွာ။အဲ့တော့ကြက်သားတုတ်ရဲ့ပေးရည်ရဲ့ရှောက်ရွက်တို့မြေဦးသီးစိမ့်တို့မြေဦးသီးမှုန့်တို့ထည့်လိုက်တယ်။အဲ့တော့တံမြာသီးလေးနှစ်ရဲ့ငြိုသီးစိမ့်လေးမြင်းများလေးနဲ့စားပါမယ်။ကြက်သားတုတ်လည်းရမ်းကြိုက်ပါလေ အခုလိုမိုးရသည်မှာကြက်သားတုတ်ကိုပူပူလေးနှွေးပြီးတော့ဆက်ဆက်လေးစားလုံးဝရှက်ပဲအမားလည်းရရမ်းကောင်းပါတယ်နှစ်ဆိုင်ရှိပြီကျွန်တော်ကြိုက်တယ်ယူရဖြစ်နေတယ်ယူဇနာဥယျာဉ်မြို့တော်ကဆိုရင်ချက်ချင်းမှာစားလို့ရတယ်တခြားမြို့နယ်တွေကဆိုလို့ရှိရင်တော့တရက်ကြိုပြီးတော့မှာပေးပါခင်ဗျာဖုန်းနံပါတ်တရားတော့09961299958နဲ့09432622189လို့ပဲဖြစ်ပါတယ်အဲ့တော့အခုချိန်မှာတန်းတိုင်းတစ်ပိုင်းအစားအသောက်တွေရောင်းချပေးနေတဲ့လူတွေကိုကျွန်တော်အားပေးရအောင်ခင်ဗျ A few moments later ကောပြန်လေလာတော့ကရှေ့က
ဒီလာလိုက်ကျေးဇူးသူတွေအားလုံးကိုကျွန်တော်ကျေးဇူးအများကြီးတင်ပါတယ်အခုထင်မှာတနိုင်တပိုင်းလေးစားစားကုန်ရောင်းချပေးနေတဲ့သူတွေအကုန်လုံးကိုကျွန်တော်တို့အားပေးရအောင်ခင်ဗျအဲ့တော့စားချင်တယ်ဆိုလို့ရှိရင်ကျွန်တော် comment မှာလေဟိုဖုန်းနံပါတ်လေးရေးထားမယ်အပေါ်မှာလည်းဖုန်းနံပါတ်လေးရေးထားပေးပါမယ်နောက်ထပ်ဒီ season မှာပါဝင်ခြင်းလဲဆိုလို့ရှိရင်ကျွန်တော်ရဲ့ page ကိုလာရောက်ဆက်သွယ်ပေးနိုင်ပါတယ်။အဲဒီပြင်ကိုဇူလိုင်လထဲမှာကျွန်တော်မွေးနေ့ရှိပါတယ်။အခုကြီးစုနေတဲ့သူတွေအကုန်လုံးနဲ့အားလုံးကုသိုလ်တူတူယူခြင်းပါတယ်။အဲတော့900တထောင်ကနေစပြီးတော့အလူဒါနပါဝင်ခြင်းလဲဆိုလို့ရှိရင်ကျွန်တော် page ကိုလာပြီးတော့ဆက်သွယ်လို့ရနိုင်ပါတယ်ခင်ဗျာ။အားလုံးကိုကျေးဇူးအများကြီးတင်ပါတယ်။အခုတနိုင်တပိုင်းရောင်းချနေတဲ့လုပ်ငန်းရှင်တွေအားလုံးလည်းအများကြီးရောင်းကောင်းပါစေခင်ဗျာ။ကျွန်တော်စူးစမ်းပြီးတော့အကောင်းဆုံးတင်ဆက်ပေးသွားပါအောင်မယ်။ကျေးဇူးအများကြီးတင်ပါတယ်။